မင်္ဂလာပါရှင် Rocky the Memory Keeper ကနေကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့ကျွန်မမိတ်ဆွေတို့ကိုပြောပြချင်တဲ့အကြောင်းအရာကတော့အင်မတန်ချစ်တတ်တဲ့ကိုရီးယားအဆိုတော် DJ ခူးဂျွန်ယွတ်ရဲ့ကြေကွဲဖွယ်ရာချစ်ဇလံကလေးပဲဖြစ်ပါတယ်ရှင်ထိုင်ဝမ်အဆိုတော်မင်းသမီးကြီးဘာဘီဆူဆုံးသွားတာဒီနေ့ဖေဖော်ဝါရီလ2ရက်နေ့ဆိုရင်တစ်နှစ်ပြည့်တော့မယ်သူကမနစ်တုန်းကမိသားစုလိုက်ဂျပန်ကိုခရီးသွားကြတဲ့အချိန်မှာနမိုနီးယားဖြစ်ပြီးတော့ရုတ်တရက်ဆုံးသွားခဲ့တာပါသူဆုံးသွားတဲ့အချိန်မှာသူ့ရဲ့အသက်က48နှစ်ပဲရှိသေးတယ်သူယောက်ျားကကိုရီးယားဆိုတော့ DJ သမားခူးဂျွန်ယွတ်ဖြစ်ပါတယ်1998ခုနှစ်ဘာဘီဆူအသက်22နှစ်အရွယ်ခူးဂျွန်ယွတ်အသက်28-29နှစ်အရွယ်မှာသူတို့နှစ်ယောက်ကထိုင်ဝမ်မှာတွေ့ခဲ့ကြပြီးတော့နောက်ပိုင်းမှာချစ်သူတွေဖြစ်သွားခဲ့ကြပါတယ်။အဲဒီတုန်းကခူးဂျွန်ယွတ်ကအာရှတခွင်မှာနာမည်ရနေတဲ့အဆိုတော်တယောက်ဖြစ်နေပြီ။ဘာဘီဆူကတော့နာမည်တက်လာခါစအဆိုတော်ပေါက်စားလေးပေါ့။အခြေအနေအရသူတို့နှစ်ယောက်ကတစ်နှစ်ကျော်လောက်ပဲတွဲပြီးတော့2000ပြည့်နှစ်ဝန်းကျင်လောက်မှာပြန်ပြီးတော့ပြတ်သွားကြတယ်။နောက်ပိုင်းမှာသူတို့နှစ်ယောက်စလုံးကသူတို့နိုင်ငံမှာသူတို့နဲ့သက်ဆိုင်တဲ့အမှုပညာနေပေအတီးတီးမှာအောင်မြင်မှုတွေအများကြီးပို့ပြီးတော့ရလာခဲ့ကြတယ်။ဒီလိုနဲ့2010ခုနှစ်မှာဘာဘီဆူကတရုတ်စီးပွားရေးလုပ်ငန်းရှင်တထေးဝမ်ရှော့ဖေနဲ့တွေ့ပြီးတော့49ရက်အကြာမှာဆစ်ဆက်ခဲ့ကြတယ်။ပြီးတော့2017မှာလက်ထပ်ခဲ့တယ်။သူတို့နှစ်ယောက်မှာသားတစ်ယောက်သမီးတစ်ယောက်ရခဲ့တယ်။ဘဝတန်ဖိုးထားမှုတွေနဲ့ lifestyle မတူညီမှုတွေကြောင့်သူတို့နှစ်ယောက်က2021မှာပြန်ပြီးတော့ကွဲသွားကြတယ်။ဘလို့မှပြန်ပြီးတော့ပေါင်းစည်းဖို့မဖြစ်နိုင်တော့တဲ့အတွက်ကြောင့်ကွဲသွားပါတယ်လို့ပဲထုတ်ပြန်ခဲ့တယ်။ဘာဘီဆူကသားနဲ့သမီးကိုအုပ်ထိန်ခွင့်ရခဲ့ပြီးတော့သူ့ယောက်ျားကကလေးတွေအတွက်ထောက်ပံ့ကြေးအိမ်စရိတ်ပံ့ပိုးစရိတ်နဲ့သူ့ကို sponsor support ပေးရမှာဖြစ်တယ်။အဲ့ဒါတွေကို2038ခုနှစ်အထိလတိုင်းထောက်ပံ့ပေးရမှာဖြစ်ပါတယ်။ဘာဘီဆူကအိမ်ထောင်ကွဲသွားပြီဆိုတဲ့သတင်းကိုကြားတာနဲ့သူ့ရဲ့ငေချစ်ကိုရီးယားအဆိုတော် DJ ခူးဂျွန်ယွတ်ကအရင်တုန်းကဘာဘီဆူတုံးတဲ့ဖုန်းနံပါတ်အဟောင်းလေးကိုပြန်ဆက်ပြီးတော့ဆက်တွယ်လာခဲ့တယ်။ခူးကဘာဘီဆူနဲ့လွန်ခဲ့တဲ့နှစ်20ကျော်တုန်းကချစ်ခဲ့ကြပြီးတော့ကွဲသွားကြပြီးတဲ့နောက်ပိုင်းမှာ तू ကနောက်ထပ်ဘဒူနဲ့မှအတိအလင်းတွဲတာမျိုးယူတာမျိုးမကြားရဘူး။ तू ကဘာဘီဆူတယောက်တည်းကိုပဲချစ်ခဲ့တယ်လို့ဆိုတယ်။ဒီလိုနဲ့ဒီတစ်ခါမှာတော့အချိန်မဆွဲတော့ဘဲနဲ့2022ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာချစ်သူနှစ်ဦးလက်ထပ်ခဲ့ကြတယ်။လက်ထပ်ပြီးနောက်ပိုင်းမှာထိုင်ဝမ်ကဘာဘီဆူရဲ့အိမ်ကိုခူးကပြောင်းလာခဲ့ပြီးတော့သားသမီးတွေနဲ့အတူပျော်ရွှင်စွာနေထိုင်ခဲ့ကြတယ်။ခူးကကိုရီးယားကသူ့ရဲ့အမှုပညာလုပ်ငန်းတွေကိုရပ်ထားပြီးတော့ဘာဘီဆူနဲ့အရင်အိမ်ထောင်ကရတဲ့သားသမီးတွေအတွက်အချိန်ပေးခဲ့တယ်။သူနဲ့ဘာဘီဆူနဲ့ကဒီတာယာပျော်ရွှင်တဲ့အိမ်ထောင်ကိုထူထောင်ကြမယ်လို့ရည်ရွယ်ထားတဲ့အတိုင်းပဲခူးကသူ့ရဲ့အလုပ်တွေထက်ဘာဘီနဲ့ကလေးတွေကိုပို့ပြီးတော့ဦးစားပေးခဲ့တယ်၊ရွေးချယ်ခဲ့တယ်။သူတို့နှစ်ယောက်ကလိုခီလေးနေပြီးတော့တယောက်နဲ့တယောက်ဆုံးရှုံးခဲ့ရတဲ့လွန်ခဲ့တဲ့အနှစ်20ကိုအတိုးချချစ်ခဲ့ကြတယ်။ဒါပေမဲ့သူတို့နှစ်ယောက်ရဲ့တာယာပျော်ရွှင်တဲ့ဘဝလေးကတိတ်မကြခဲ့ရှာဘူး2025ခုနှစ်ဖေဖော်ဝါရီလ2ရက်နေ့မှာဘာဘီဆူကမမျှော်လင့်မင်းနဲ့ဂျပန်ခီးစင်မှာနမိုနီးယားဖြစ်ပြီးတော့ဆုံးသွားခဲ့တယ်။အဲ့ဒီချိန်မှာအသက်က48နှစ်ပဲရှိသေးတယ်။ဘာဘီဆူကိုတိုကျိုမှာပဲမိတကြိုခဲ့ပြီးတော့ပြာကိုထိုင်ဝမ်ကိုယူလာပြီးတော့ဂူတွင်းထားခဲ့ကြတယ်။ချစ်စနီးဆုံးသွားလို့အင်မတန်ကြေကွဲဝမ်းနည်းနေတဲ့ခူးဟာလူတွေရဲ့ကောလာဟာလာတိုက်ခိုက်မှုတွေကိုလည်းဖြေရှင်းရပါသေးတယ်။သူကပဲအသက်အာမခံကြေးရချင်လို့ပဲလှုပ်ကြံလိုက်သလိုလိုအရန်ချမ်းသာတဲ့ဘာဘီဆူရဲ့ပိုင်ဆိုင်မှုတွေကိုသူကပဲလဝကြီးအုပ်လိုက်သလိုလိုပြောကြတယ်။ဒါပေမဲ့ခူးကချစ်စနီးကိုဒါပဲအသက်ပြန်ရှင်မယ်ဆိုရင်ရှင်စေချင်တာပါ။သူကဘာကိုမှမလိုချင်ခဲ့ပါဘူး။ထိုင်ဝမ်ဥပဒေအရဘာဘီဆူခြံခဲ့တဲ့ပစ္စည်းဥစ္စာထိုင်ဝမ်ဒေါ်လာတန်း600အဲ့ဒါကဒေါ်လာနဲ့ဆိုရင်82တန်းလောက်ရှိတယ်။အဲ့ဒါကို3ပုံလိုက်ပြီးတော့သားနဲ့သမီးကတပုံစီပြီးတော့ခင်ပွန်းဖြစ်တဲ့သူကတပုံရခဲ့ပါတယ်။ဒါပေမဲ့သူရတဲ့တပုံကိုဘာဘီဆူရဲ့အမေကိုလွှဲပြောင်းပေးခဲ့တယ်။သူကချစ်စနီးရဲ့ဥစ္စာပစ္စည်းတွေကသူချစ်တဲ့မိသားစုကိုကာကွယ်ဖို့အတွက်ပဲဖြစ်တဲ့နယ်လို့ပြောခဲ့ပါတယ်။ဒါတွေကသူ့ရဲ့ Instagram မှာသူကတရားဝင်အသိပေးကြေညာခဲ့တာဖြစ်ပါတယ်။သူတိတ်ချရတဲ့ချစ်စနီးကိုချစ်လို့မဝသေးခင်မှာရုတ်တရက်ဆုံးရှုံးသွားရတဲ့ခူးကချစ်စနီးဘာဘီဆူဆုံးသွားတဲ့နောက်ပိုင်းမှာလည်းပဲထိုင်ဝမ်မှာပဲဆက်နေပြီးတော့နေ့တိုင်းသူ့ဇနီးရဲ့အုပ်ကူစီကိုသူကသွားခဲ့တယ်။တခါတလေတငယ်ချင်းအပေါင်းအသင်းတွေပါတယ်။တခါတလေမိသားစုနဲ့လာတယ်။ဒါပေမဲ့အများစုကတော့သူတယောက်တည်းလာတာများတယ်။
သူကဘာဘီဆူရဲ့အုတ်ကူကိုလာတိုင်းနာယီနဲ့ခြီပြီးတော့အကြာကြီးကိုထိုင်တယ်အခောက်တိုင်းသူကအိတ်ကြီးတစ်လုံးထဲမှာလိုအပ်တဲ့ပစ္စည်းရတယ်အကုန်ထည့်ပြီးတော့ယူလာတယ်အုတ်ကူနားမှာသူထိုင်ဖို့ခုံကလေးပါသလိုအုတ်ကူကိုတန်ရှင်းရေးလုပ်ဖို့ပစ္စည်းတွေပါတယ်နေ့တိုင်းပန်းအိုးလေးပေးဖို့ပန်းကလေးတွေပါတယ်နောက်ဖျောင်းနိုင်လေးတွေပါတယ်နောက်ဘာဘီဆူကြိုက်တတ်တဲ့ကော်ဖီတို့ပေါင်မုတ်တို့တခါတလေအိမ်မှာလုပ်တဲ့ခောက်ဆွဲတွေအဲ့ဒါမျိုးလေးတွေယူပြီးတော့သူကလာခဲ့တာဖြစ်တယ်သူယူလာတဲ့အဲ့ဒီပစ္စည်းလေးတွေကိုအုတ်ကူပေါ်မှာတင်ပေးထားတယ်ပြီးလို့ရှိရင်သူယူလာတဲ့ခောက်ထိုင်ခုံလေးမှာခြိုင်ပြီးတော့ဘာဘီဆူရဲ့ဇက်ကားလေးတွေကြည့်တယ်သူ့ရဲ့တချင်းလေးတွေနားထောင်တယ်နောက်တစ်ခါတလေကြာရင်ချစ်စနီးရဲ့ပုံလေးတွေထိုင်ကြည့်နေတယ်ဘယ်လိုပြောမလဲဇနီးရဲ့အုတ်ကူနာကိုလာတာကဇနီးနဲ့အတူအချိန်ယူတဲ့ပုံစံလိုမျိုးစိတ်ဖြေတာပေါ့နော်သူ့ဇနီးကွယ်လွန်တာတစ်နှစ်ပြည့်တဲ့အချိန်မှာဇနီးရဲ့အမတ်တရရုပ်ထုလုပ်ဖို့အတွက်ပုံလေးတွေကိုအုတ်ကူဘေးမှာထိုင်ပြီးတော့ထိုင်ဆွဲနေတတ်တယ်သူ့မိန်းမရဲ့အုတ်ကူရှိရာအရက်စီကိုနေပူမိုးရွာနေ့တိုင်းနီးပါးကိုလာခဲ့တယ်လို့သတင်းတွေမှာရေးထားတာဖတ်ရပါတယ်သူ့ရဲ့ပုံတွေကိုကြည့်ပြီးတော့အရန်တနာမိတယ်သူကညတွေမှာလည်းကောင်းကောင်းအိပ်ပျော်ပုံမရဘူးစားလေးသိမစားနိုင်တော့ဘူးသူ့ရဲ့ခန္ဓာကိုယ်ကအနည်းဆုံး14 kg လောက်ကျသွားပုံရတယ်တဲ့မီဒီယာတစ်ခုကသူ့ချစ်စနီးဘာဘီဆူကိုအိမ်မက်ဖူးလားဆိုပြီးတော့သူ့ကိုမေးတဲ့အချိန်မှာသူကမဆိုင်မတော့ပဲဟာမက်တာပေါ့ဆိုပြီးတော့ပြန်ဖြေခဲ့တယ်ဒီအိမ်မက်ထဲမှာပြန်တွေ့ရတဲ့တခဏမှာသူ့ချစ်စနီးနဲ့စကားတွေပြောရလို့သူပြောနေရှာမယ်လို့ထင်ပါတယ်2025ခုနှစ် February လကနေပြီးတော့2026ခုနှစ် January လအထိသူကအမြဲတမ်းသူချစ်စနီးရဲ့အုတ်ကူရှိရာကိုလာနေစေဆိုပြီးတော့သိရပါတယ်ချစ်ရတဲ့သူနဲ့တေကွဲရတဲ့ဝေဒနာဘလောက်တောင်မှဆိုးရတယ်လေနောင်ဘဝဆိုတာရှိခဲ့မယ်ဆိုရင်ဘာဘီဆူနဲ့ခုဂျွန်ရွတ်တို့ချစ်သူတို့ပြန်လေးပေါင်းဖက်နိုင်ကြပါစေဆံဖြူသွားကျိုးသွားတဲ့အထိချစ်သူတို့အတူနေနိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်ဒီနေရာမှာသူ့ရဲ့ခင်ပွန်းဟောင်းနဲ့ပတ်သက်ပြီးတော့လည်းနည်းနည်းလေးပြောပြချင်တာရှိတယ်။ဘာဘီဆူမတေခင်မှာသူ့ရဲ့အရင်အိမ်ထောင်ကဘာဘီဆူကိုပေးရမယ့်ဇရိတ်တွေကိုမပေးတဲ့အတွက်ကြောင့်အဲ့ဒီအရင်ယောက်ျားနဲ့ပြဿနာတွေဖြစ်ခဲ့တယ်။တရားစွဲကြတဲ့အထိဖြစ်ခဲ့ကြပြီးတော့သူ့ယောက်ျားပိုင်တဲ့ပိုင်ဆိုင်မှုအချို့ကိုသိမ်းယူခွင့်ရတဲ့အထိသူတို့ပြဿနာဖြစ်ခဲ့ကြတယ်။ဒါပေမဲ့ဘာဘီဆူဆုံးသွားပြီဆိုတဲ့သတင်းကိုကြားတဲ့အချိန်မှာသူ့အရင်ယောက်ျားကထိုင်းနိုင်ငံခရီးကနေပြီးတော့ထိုင်ဝမ်ကိုအမြန်ပြန်လာခဲ့တယ်။သူလေဆိပ်ကိုရောက်လာတဲ့အချိန်မှာမီဒီယာတွေကအသင့်စောင့်နေခဲ့တယ်။သူကမီဒီယာတွေကိုဘာဘီဆူကသူ့မိသားစုမှာဘာဘီဆူပေါ်မှာကျင်နာတဲ့စကားလုံးတွေပဲသုံးပေးပါဆိုပြီးတော့မေတ္တာရက်ခံခဲ့တယ်။သူ့ရဲ့မျက်လုံးကနီရေးနေတဲ့အတွက်ကြောင့်သူကငိုထားမှအရန်တိတာနေခဲ့တယ်။နောက်ပြီးတော့သူ့ရဲ့ social media profile ကိုလည်းအမဲရောင်ပြောင်းထားလိုက်တယ်။မကြခင်မှာပဲသူကအင်မတန်ဝမ်းနေတဲ့မျက်နှာနဲ့မိုးရေထဲမှာနိုင်ဝက်လောက်ရှောက်ပြီးတော့ဘာဘီဆူရဲ့ပြာကိုတကြိုထားတဲ့အုတ်ကူရှိရာတင်ချိုင်းကိုသွားခဲ့တဲ့ဗီဒီယို social media ပေါ်မှာပြန့်နှံ့လာခဲ့တယ်။မချစ်တော့လို့ကွဲသွားကြပြီးတော့အိမ်ထောင်အတီးတီးပြန်ထူထောင်ခဲ့ကြပေမဲ့အခုလိုမျိုးရုတ်တရက်ဆုံးသွားတဲ့အခါမှာတော့သူလည်းအတော်စိတ်ထိခိုက်သွားပုံရပါတယ်။ဘာဘီဆူဆုံးသွားပြီးတဲ့နောက်မှာကလေးနှစ်ယောက်ကသူနဲ့အတူပြန်နေပြီးတော့ကလေးတွေရတဲ့အမွေကိုသူကကလေးတွေကြီးလာတဲ့အထိစောင့်ရှောက်ပေးသွားရမှာဖြစ်ပါတယ်။ဒီဗီဒီယိုမှာကတော့ဘာဘီဆူရဲ့ချစ်ရတဲ့ခင်ပွန်းကိုရီးယားဆိုတော့ DJ ခူးရဲ့ဇနီးပေါ်မှာချားတဲ့မေတ္တာကိုအဓိကထားပြောပြချင်တာမို့လို့အရင်ခင်ပွန်းနဲ့ပတ်သက်တာကိုတော့ဒီလောက်ပဲပြောပြပါတော့မယ်ရှင်။အဆုံးထိနားထောင်ပေးတဲ့မိတ်ဆွေတို့အားလုံးကိုထူးပဲကျေးဇူးတင်ပါတယ်ရှင်။ Rocky the Memory Keeper ကနေပြီးတော့စိတ်ဝင်စားစရာဖြစ်ရမှန်လူတွေရဲ့အကြောင်းတွေကိုထပ်ပြီးတော့တင်ပြပေးမှာဖြစ်တဲ့အတွက်ကြောင့်စိတ်ဝင်စားတယ်ဆိုရင် like and subscribe လေးလုပ်ပေးခဲ့ပါအောင်လို့ပြောချင်ပါတယ်ရှင့်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့မယ်နော် bye bye